ဝန်နဲ့အတ္တတွေအားလုံးကလေမြတ်သူမြတ်သူကတော့ဒီလိုက်ပေါ့နော်အကုန်လုံးကတကယ်အမှုပညာဖန်တီးမှုအင်းနိုင်အားနိုင်နဲ့ယင်ထဲကနေနည်းနည်းနဲ့လုပ်တဲ့သူတွေကြီးပဲအဲ့လိုလူတွေဖြစ်နေပြီးတော့အမှုပညာဟိုပေါ့နော်အားပြိုင်မှုအရန်ကောင်းတယ်ဒီကားထဲမှာပါဝင်တဲ့စက်ကောင်ဆိုတော့အကုန်လုံးပြောတာ9ယောက်ရှိတယ်အော်ဘယ်စကားပြောနော်အခုကောင်းတော့ပါပေါ့နော်။ဘာပြောအကယ်ဒမီဂရေကြီးပဲဖြစ်သွားတာပေါ့နော်။ညတော့အမျက်သူရကိုကြံ့ရတော့အကယ်ဒမီမရသေးဘူးပေါ့နော်။ဆိုတော့ဘာပြောချင်တာကဒီစကားကိုအားထုတ်တဲ့သူတွေအားလုံးကအရင်အတူတူအားမရမ်းကောင်းတယ်။ပြီးတော့အားလုံးကဇက်ကြီးကတယောက်ထဲသွားနေတဲ့ဇက်မဟုတ်ဘူး။တယောက်ထဲပြေးနေတဲ့လမ်းကြီးမဟုတ်ပဲနဲ့အားလုံးကထင်းတော့ကောင်းကောင်းနဲ့အဓိကဇက်ကြီးဟိုကဆက်အကူတရားအားပေါ့ကိုပြို့အရင်လေးစားသူမင်းသားစကြီးသူရဲ့တာမဟုတ်ဘူး။အော်ဇက်လမ်းကိုသူအရင်ကြိုက်တယ်ဇက်လိုင်းရအရန်ကောင်းပြီဇက်ကောင်တွေကလည်းကိုစီကိုခန္ဓာအသီးသီးမှာပါဝင်နေတဲ့ဇက်ကောင်ဇက်စဒီတက်မှာပါတဲ့ဇက်ရဲ့ကာရီတာတွေအားပြင်ကောဇက်ကောင်ကြီးကိုအချီးချစ်သွားစီဆိုတော့အဲ့ဒါကိုအရန်ကျတော့သူဒီကောင်ကိုလက်ခံခဲ့တယ်ပေါ့နော်ကိုပြီးတော့ရန်ကျစုတင်တယ်ကိုဒီသာတို့ရောက်ရလို့သူလည်းပါဝင်ခွင့်ရတယ်ပေါ့နော်ဆိုတော့အဓိကကတော့ဒီဇက်ကောင်ကဇက်ကြီးဟွာသွားနေတာဇက်ကြီးဟွာအဓိကဇက်ဆောင်နေဒီထဲမှာဘယ်သူမှဇက်ဆောင်လို့မဟုတ်ဘူးပေါ့နော်အဲ့လိုမျိုးဖြစ်နေတယ်ပြီးတော့ဇက်မှာမြုပ်ွက်တယ်အာလက်ကလေးအများကြီးပါတယ်ဆိုတော့ roman အရန်ဖြစ်စေပြီးတော့အာဒီမီတာစုချစ်ချင်းတရားတွေ drama တွေပါပါတယ်ပေါ့နော်မြင့်တော်ဒီကားလေးကဟာမြို့တဲ့ရဲ့2016ခုနှစ်ကရဲ့တယ်ပြောမှရင်တော့2016ခုရဲ့ကားတွေတစ်ခါကြာနေနေလေးဒိတ်အကောင်ရှိတယ်ဒါပေမဲ့ဒီကားကလုံးဝတိတ်မအောင်ဘူးဒီနေ့တတိလည်းဇလန်းနဲ့မပါတဲ့စကလုံးတွေစာသားတွေပြီးတော့ဇလန်းနောက်ပြီးတော့ရိုက်ကူးကူကင်မရာ USR တွေပြီးတော့ရိုက်ထားတဲ့ပုံတွေတက်တဲ့ location တွေကလုံးဝ fresh ဖြစ်နေတယ်အဲ့ဒါမြို့တော်ကမှတ်ထားတယ်အဲ့တော့ဒီမှာရည်ဒီချမ်းပေါ့ရည်ဒီချမ်းဆိုမိမတယောက်ကအလုံးလုံးတယ်ဟာစိမ့်ဆိုင်ပိုင်နေပေါ့နော်ပြီးတော့သူအလုံးတော်ကတိကျတယ်ပြက်သားတယ်ပြီးတော့အော်ယောက်ျားတယောက်ကိုသူမလုံးမမထင်တဲ့ယောက်ျားတော့ချစ်မိတော့ဒီရည်ချမ်းနဲ့ပေါ့နော်သူချစ်တဲ့ချစ်သူနဲ့ရတယ်ရိုးသိပ်ပြီးတော့ဖွင့်မပြောဘူးဒါပေမဲ့ချစ်နေကြတယ်အဲ့လိုမျိုးသူတို့ကလေသူတို့ကကျတော့အဲ့လိုမျိုးပေါ့နော်နူးညံ့တယ်မနူးတော့မနူးညံ့အောင်ဒါပေမဲ့ရင်ထဲမှာချစ်နေကြတော့ရိုးမန်ပေါ့အဲ့လိုမျိုးလေးပါတယ်ရှင်အာအဲ့ဒီသူကသူ့ကိုသူ့ကိုချစ်နေတယ်ရီချမ်းကကြတော့အဲ့တရားကိုသူ့ထက်ဖို့ချက်သူ့ကိုသူ့ထက်ဖို့ချက်အဲ့မြင့်တော်တို့သဘင်တူနေချင်း2016မှာလေးဆိုတော့အဲ့သူလုတ်လည်းနေနေချိန်ထားတယ်မြင့်သူမတူတဲ့ပုံပေါ့မြင့်သူအဲ့တရားဘာကောင်းသွားလဲဆိုတော့ဒီဟိုစိတ်တည်ကာရီတာနဲ့ဒါနဲ့အရန်ကွဲသွားတယ်ဆိုတော့မြင့်သူအဲ့ဒီဟာကိုကိုလုတ်ခဲ့ရတဲ့အရန်ကိုဝမ်းတာမိတယ်အဲ့ကားနကမတူတဲ့ကားနကတစ်နေ့တည်းမှပြန်ထွက်လိုက်တယ်ရှစ်စင်းနောက်စစ်ဖြစ်တဲ့အခါကျမြင့်သူတို့တော့ဟိုကန်ကောင်းတယ်ဟိုပေါ့နော်မြင့်သူရဲ့ကျူးစားမှုတွေအရာထင်တယ်လို့ခံစားတယ်အဲ့ဒီကိုဒီဒေးတင်တယ်ပြီးတော့ဒီကားကဘုရားကလေအော်ကြီးဖြစ်ချက်ဘာတစ်ခုမှမလုပ်ပါตัวอายันคลาสคู่ชื่อเนี่ยแม่มาเนี่ยอติญญ์ชื่อแล้วตัวก็มาห้องๆไหนๆชูๆไหนๆไม่หลุดแต่หลุดแต่คาแรคเตอร์ไม่เข้ารู้ป่ะเนาะไอ้ตัวไอเดียอ่ะอสดีเทลนี่ตัวเต็มไปเลยบลูမျိုးชื่อเห็นน่ะบลูชื่อฉันน่ะเนาะไอ้แม่มาဆိုบลูชื่อเนาะตัวไอ้แม่มาไม่เข้ารู้เลยเนาะสู้ย่อจะไม่เข้ารู้ตู้เย็นฉันตัวอลุอย่างเนาะไอ้แม่มาဆိုดิโลမျိုးชื่อมาชื่อตาเรามาเลยพี่จะช่วยเลยแม่ตัวไอ้แค่เป็นตัวยันจี้จินเลยงาบลูမျိုးชื่อไล่ไปเลยสู้ยันตีจินเลยမြတ်သူတို့ကလည်းကနလို့ပါမြတ်သူကစိန်ချင်းလိုကာရီတာမျိုးကိုမြတ်သူလူတွေအကုန်လုံးကဟိုဘာပြောလဲအောင်လို့ပေးထားတယ်ဒါဆိုမြတ်သူနဲ့လိုက်တယ်ပေါ့နော်အဲ့လိုထမိန်စောနာအောင်ဆိုရင်အော်ကြီးဟဲ့ကျန်ရန်နဲ့ချစ်ပင်ရမလားအဲ့လိုမျိုးတွေဖြစ်နေရမျိုးဆိုကြရဒီလိုမျိုးအငိမ့် item လောက်ရတာမြတ်သူလုံနိုင်မလားမလုံနိုင်လားဆိုတော့မြတ်သူဟိုပေးတဲ့ရဲ့ဝေဖန်ပေးဖို့ကိုချစ်ရတဲ့သူတွေအကြံဉာဏ်ပေးဖို့မြတ်သူအရန်လိုချင်တယ်အဲ့တော့မြတ်သူအရန်ရင်ခေါ်နေတယ်အခုဆိုရင်ရမြတ်သူအဆောက်မကြည့်ရဘူးပို့စစ်ကိုရင်ခေါ်တယ်မြတ်သူမွေးနေ့ပွဲပေါ့နော်မွေးနေ့မှာပဲထွေထူးပြီးတော့ပေါ့နော်ဟိုဒီလိုတွေလုံမယ်ဒါရီလုံမယ်ဟိုဒါရီလုံမယ်လို့မြတ်သူမစင်စားဘူးတော့စဉ်းစားခဲ့ပြီအသက်ကြီးလာတဲ့အများမစဉ်းစားချင်တော့ဘာလို့လဲမြတ်သူဒီငယ်ရွယ်တုန်းကတော့ကိုယ်နာမှာကိုချစ်တဲ့သူတွေအများကြီးရှိနိုင်တယ်အဲဥပမာကိုပေါ့နော်ဘာပဲဒီတဲမှာရှိနေသူတွေအရင်ကရှိနိုင်တယ်ဒါပေမဲ့တဖြည်းဖြည်းနဲ့ဥမာမြတ်သူလည်းပေါ့နော်ဒီနေရာကနေတက်မှာကြမှာမပြောနိုင်ဘူးအဲ့လိုပဲပတ်ဝန်းကျင်နဲ့ဝေးခွာသွားမှနီးမှာမပြောနိုင်ဘူးအဲ့ဒါကြတဲ့အခါကိုယ့်ရဲ့နောက်နဲ့နောက်နဲ့မွေးနေ့တွေမှာရောအဲ့လိုမျိုးကိုနာမှာအများကြီးနဲ့ပြပြပွားရှိနိုင်ပါမလားရှိနိုင်ဘယ်လိုလုပ်မလဲပေါ့နော်ပြည်သူအဲ့နဲ့ကိုယ့်ရဲ့ကိုယ်ခံစားမပေးတော့ဘူးအခုကကိုယ်ပဲဖြစ်တယ်မယ်နှစ်တိုင်းနှစ်တိုင်းနဲ့ငါ့ဘာသာငါပဲနေ့နေ့စိတ်နေတော့မယ်ဘာလို့လဲပြောကြရင်လူတွေအများတော့ပြောကြကောင်းတာပေါ့ကွာအဲ့လိုပြောကြကောင်းတဲ့နှစ်ကြီးမရှိတော့ဘူးဆိုရင်အဲ့ခံစားမှုပြည်သူမခံစားနိုင်တော့ဘူးအစားရမမွေးတာကောင်းတယ်ပြည်သူမိသားစုနဲ့အေးအေးဆေးဆေးနေမယ်အဲခါကျကိုချစ်ရတဲ့ဆိုကောက်ကိုတိတိကျကျဖြတ်တန်းချင်တယ်ဖြတ်တန်းမယ်တယောက်နေတယောက်နေဒါတော့ပြီးပြည်သူအဲ့လိုမျိုးကြီးအများကြီးနဲ့မဖြတ်တန်းတော့ဘူးကိုဆက်မဆက်စားနေတာ